အဲ့တော့ဆရာတို့ကပြီးခဲ့တဲ့ဗီဒီယိုမှာဆရာတို့ key press ပေါ့နော် key တစ်ခုကိုနှိပ်လိုက်တာနဲ့arrow key ကို up arrow key ကိုနှိပ်လိုက်ရင် jump ပုံစံ0 y easily ပြောင်းသွားတာပေါ့နော် left or right arrow နှိပ်လိုက်တာနဲ့ဆရာတို့ h easily ပြောင်းသွားတယ်ပေါ့ဒါကတော့တိုက်ရိုက်ဆရာတို့ဒီကနေယူသုံးတယ်ပေါ့နော် one eye press ဆိုပြီးတော့ဆရာတို့ဒီ control block ကနေ1ဒီကနေပြီးတော့ယူသုံးတယ်ပေါ့နော်ဒီကနေ up arrow ဖြစ်ရင်ဆရာတို့ motion ဥပမာဆရာတို့ y chain မယ်ပေါ့နော်ဆိုတော့ h chain မယ် y chain မယ်ဆရာတို့ဒီ motion block တွေကနေပြီးတော့ယူသုံးပြီးတော့ဆရာတို့လုပ်သွားတယ်ဒီခါတော့ဆရာကဒီ up arrow ကိုဒီလိုမျိုးယူမသုံးမှနဲ့ဆရာက control flow နဲ့တွားမယ် control flow ကိုဘယ်လိုတွားမလဲဆို if အကယ်၍ဆရာတို့ကเนาะအကယ်၍เนาะ sensing ဆိုတာဘာကိုတွားပြီးတော့ if အကယ်၍ဘာလုပ်မလဲဆိုဆရာတို့ control flow က if ကိုအကယ်၍ပေါ့เนาะအကယ်၍ဒီဥစ္စာဖြစ်လျင်ထဲတဲ့အလုပ်တစ်ခုကိုလုပ်မယ်ပေါ့เนาะအဲ့တော့ဒီဥစ္စာဖြစ်လျင်ဆိုတော့ဒီထဲမှာဖြစ်လျင်ဒီဆရာတို့ဒီ then ဆိုတဲ့ဒီရှေ့အကွက်လေးတွေကိုဆရာတို့ဖြစ်လျင်ဘာဖြစ်လျင်ဆိုလဲဆိုတော့ဆရာတို့ key press တစ်ခုခုကိုနှိပ်လျင်ဥပမာဆရာက up arrow key ကိုနှိပ်လျင်ဆိုအရင်တစ်ခါတော့နှိပ်လျင်ဆရာဘာလုပ်မလဲဆိုတော့ဆရာ y ကိုချိန်မယ်အဲ့လိုပဲ looks ကိုတော့ loss မချိန်တော့ဘူးเนาะပြီးရင်ဆရာဘာလုပ်မလဲဆိုတော့ event နဲ့ one eye ဆိုပြီးတော့ရေးမယ်ပေါ့เนาะနောက်ပြီးဆရာတို့ကဘာရေးရမလဲဆိုတော့ဒီနေရာမှာဆိုရင်ဆရာတို့လိုအပ်တာက forever block လိုအပ်တယ် forever တစ်ချိန်လုံးပေါ့เนาะတစ်ချိန်လုံးဒီအလုပ်ဒီ if အလုပ်ကိုလုပ်လျင်เนาะဒီ if လုပ် up arrow key ကိုနှိပ်လျင် y ကိုချိန်မယ် y 30အထက်ကိုတက်မယ်ဆိုတဲ့အလုပ်ကိုလုပ်မယ်ပေါ့ဥပမာဆရာဒါဆိုရင် forever တစ်ချိန်လုံးပေါ့เนาะအဲ့ဒါကိုနှိပ်လိုက်ရင်တစ်ချိန်လုံးအလုပ်လုပ်မယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ဆရာ flag ကိုစနှိပ်ပြီးဆရာဒီ block ထဲဝင်သွားပြီပေါ့เนาะဝင်သွားပြီဆိုရင်ဆရာဒီမှာ forever ပေါ့เนาะအဲ့ပါဆိုရင်ဆရာတို့ဒါ if ပေါ့เนาะအဲ့လိုပဲဆရာတို့ if ဒီဇက်တိုက်တုံးသွားလို့ရတယ်ပေါ့เนาะနောက်ထပ် if တစ်ခုဆရာဒီကတော့နောက်ထပ် if တစ်ခုဆရာတုံးမလဲဒီကောင်ကိုဆရာဘာလုပ်မလဲဆိုတော့ဒီကောင်ကိုဆရာ duplicate လုပ်လိုက်မယ်ဒီကောင်ကို select ပြီးဆွဲထုတ်လိုက်တယ် drag left click လေးဖြည့်ဆွဲထုတ်လိုက်တယ်ပြီးရင်ဆရာ right click လေး mouse က right click လေးနှိပ်ပြီးတော့ duplicate နှိပ်လိုက်တယ်နှိပ်လိုက်ပြီးဆရာဘာလုပ်မှာလဲဆိုတော့ up arrow key မဟုတ်တော့ဘူးဆရာ down arrow key ဆိုရင်ပြန်ဆင်းမယ်ချိန် minus 10ပေါ့เนาะ note 10ချိန်မယ်ဟုတ်ပြီဆရာအဲ့လိုပဲဆရာဒီမှာ duplicate လုပ်မယ်ဆရာဘာလုပ်မှာလဲဆိုတော့ချိန်ဒီကောင်လေးတွေကိုဆရာဒီတော့ကစ်ထုတ်လိုက်ပြီးတော့ဆရာ motion မှာ h ပြောင်းမယ်ပေါ့เนาะ h ကိုပြောင်းမယ်နောက်တစ်ခုကh ပဲပြောင်းမယ်ဒီကောင်ကျတော့ minus ပြောင်းမယ်ပေါ့เนาะအနှုတ်30ပြောင်းမယ် keyboard ကနေရိုက်ထည့်လိုက်ရတာပါနောက်ပြီးတော့ဆရာ left ပေါ့เนาะ left arrow key ကိုနှိပ်ရင်ဒီကောင်က right arrow key ကိုနှိပ်ရင်ဆိုပြီးဒီဟာတစ်ခုလုံးက forever တောက်လျှောက်အလုပ်လုပ်နေမယ်เนาะ forever တွေကိုထည့်လိုက်တာเนาะကျွန်တော်ဒီမှာ forever အမြဲတမ်းအလုပ်လုပ်နေမယ်ဒီကိစ္စဒီဟာတွေကိုတွေ့ရင်ဆိုတဲ့ဟာကိုဒီလိုထပ်လိုက်တာပေါ့เนาะအဲ့တော့ဒါ mouse ကလေးနဲ့ left click လေးနဲ့ဖိပြီးတော့ဆွဲတယ်ပေါ့เนาะဖိ left click လေးနဲ့အသားလေးဖိပြီးတော့ဒီလိုအပ်တဲ့ block တွေကိုထပ်တယ်ပြီးရင်ဆရာစမ်းကြည့်မယ်ပေါ့เนาะဒီဟာကို drag လုပ်ပြီးတော့ဟုတ်ပြီအဲ့မှာဆရာစပြီအဲ့ဆိုဒီ block တွေဝင်သွားပြီအလုပ်လုပ်တယ်ဟုတ်ပြီအဲ့မှာဆရာတို့ကဘယ်နဲ့ညာနဲ့သွားတဲ့အချိန်မှာဆရာလမ်းလျှောက်နေတဲ့ sprite ပုံစံလေးပေါ်ခြင်းတဲ့အတွက် looks ကိုဆရာ next costume လေးကိုထည့်လိုက်မယ် next costume ဟုတ်ပြီနော် next costume အဲ့တော့လမ်းလျှောက်နေတဲ့ပုံစံလေးဖြစ်အောင်အဲ့တော့ဆရာပြန်စကြည့်မယ်ဟုတ်ပြီနော်လမ်းလျှောက်နေတဲ့ပုံစံလေးဖြစ်တယ်ဆရာတို့ခုံကြည့်မယ်ဆရာတို့ရဲ့ sprite လေးကိုခုံလို့ရတယ်ဟုတ်ပြီအဲ့တော့ဆရာတို့ကဒါဒီထဲမှာကြည့်တာပေါ့နော်ဆရာတို့ချက်ကြည့်လို့ရပါတယ်เนาะ full screen နဲ့ဆရာတို့အလုပ်လုပ်လာပါเนาะဟုတ်ပြီခုံနဲ့သွားတယ်ဆရာတို့ဒီချိန်လေးထိကတော့လောဆယ်ဆရာတို့ရဲ့ sprite လေးကို control ဘယ်လိုလုပ်မလဲဆိုတာလေးကိုပြထားတဲ့အထိဖြစ်တယ်အားလုံးနားလည်မယ်လို့တော့ဆရာမျှော်လင့်တယ်
ကိုယ့်ရဲ့အမျိုးထဲမှာကိုယ့်ရဲ့တူဒါမှမဟုတ်ကိုယ့်ရဲ့ညီကိုမောင်နှမညီငယ်ညီမငယ်လေးတွေကုတ်တင်နဲ့ပတ်သက်ပြီးတော့เนาะဒါအသက်အရွယ်ကလေးရဲ့အခြေအနေပေါ်မှာမူတည်ပါတယ်ကျွန်တော်အမြင်ကတော့ကျွန်တော်တို့အသက်9နှစ်10နှစ်လောက်ကနေစပြီးတော့ဒါလေ့လာလို့ရပါတယ်အဲ့တော့အစ်တင်တိုင်းချက်ချင်းသိရအောင်လို့ subscribe လေးလုပ်ပြီးတော့ဆရာတို့ channel ကိုအချိန်မီဝင်ကြည့်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်